This is Radio NUG, the voice of the National Unity Government of Myanmar, broadcasting for the Spring Revolution. Radio NUG is transmitting from shortwave 16-meter, 17.710 MHz daily at 8 a.m. and 25-meter, 12 MHz at 8 p.m. Myanmar Standard Time. Radio NUG go mene shinai ma. Lindomita sachaumita sekwene dethama kunese dip megahertz. Nyabema lindomita nesengamita sene megahertz duma. Daya panyu na senai ma bi. Mingala apaune piezen jabazi. Kuchinga sabi Radio NUG seasoning. Daya fanhue bini ma bi. မနက်ငယ်သူနိုင်ငံသားအပေါင်းတဘာဝပြီးစစ်အာဏာရှင်ဗီတို့ကနေကင်းဝေးပြီးကိုစိတ်နှပါစမ်းမလုံးုံကြပါစေလို့ရေဒီယိုအန်ယူဂျီအဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်။အခုချိန်ကစပြီးရေဒီယိုအန်ယူဂျီရဲ့နေ့စဉ်သတင်းတင်ဆက်မှုကိုစတင်ထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်။ယခုဆက်လက်ပြီးစက်တင်ဘာ22ရက်ပြည်တွင်းသတင်းများကိုတင်ဆက်ပေးပါမယ်။ကျွန်တော်ကတော့ຫນွေဦးမောင်ပါ။သတင်းကောင်းစဉ်တွေကတော့ကျဆင်းတဲ့ဘက်ကိုသွားနေတဲ့မြန်မာနိုင်ငံရဲ့စောင့်လုပ်ရေးလုပ်ငန်းနဲ့အိမ်ချမ်းမြေဈေးကွက်အလားအလာတဲ့တင်စစ်အာဏာသိမ်းပြီးနောက်မြန်မာစစ်ရုံအလို့သမားတွေရဲ့အလို့အခိုင်အခွင့်အလမ်းတည်င်းမဲ့ဖြစ်ပါလေခင်ဗျာ။ယခုဆက်လက်ပြီးကျဆင်းတဲ့ဘက်ကိုသွားနေတဲ့မြန်မာနိုင်ငံရဲ့စောင့်လုပ်ရေးလုပ်ငန်းနဲ့အိမ်ချမ်းမြေဈေးကွက်အလားအလာတဲ့တင်ကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံရဲ့အိမ်ချမ်းမြေကဏ္ဍအထူးသဖြင့်ရန်ကုန်မြို့ရဲ့အိမ်ချမ်းမြေဈေးကွက်အနေအထားဟာပြီးခဲ့တဲ့နှစ်ပိုင်းအတွင်းအတက်ဈေးနဲ့သာအယောင်ဝယ်လုပ်ခဲ့ကြပြီးအိမ်ချမ်းမြေအယောင်ဝယ်တန့်သွားတဲ့အနေအထားမျိုးဖြစ်ခဲ့ပါတယ်။ရန်ကုန်မြို့ဟာစီးပွားရေးမြို့တော်ဖြစ်တဲ့အလျောက်ခင့်မီတဲ့အဆောက်အဦနဲ့ကွန်ဒိုတိုက်ခန်းများဟာပြီးခဲ့တဲ့၅နှစ်အတွင်းအပြိုင်အဆိုင်ပေါ်ထွက်လာခဲ့ပါတယ်။နိုင်ငံခြားခရီးသွားတွေကိုဆွဲဆောင်နိုင်မဲ့အဆောက်အဦတွေကိုလည်းအပြိုင်အဆိုင်ဆောက်လုပ်ကြတဲ့အတွက်ဆောက်လုပ်ရေးနဲ့ပတ်သက်တဲ့အလုပ်ကိုင်ခွင့်လန်းလဲအလုံးများပြခဲ့တာပါ။ပြီးခဲ့တဲ့9နှစ်10နှစ်တာကာလမှာဆောက်လုပ်ရေးလုပ်ငန်းခွင်တွေရဲ့ဆက်ရန်ရလည်းပတ်တန်ဟာနေအစဉ်တန်ဝင်လှုပ်ရှားနေပြီးဆောက်လုပ်ရေးလုပ်သားတွေလည်းနေဆိုင်ညာဆိုင်တွေခွဲပြီးလုပ်ငန်းခွင်ဝင်ခဲ့ကြရတာဖြစ်ပါတယ်။ဒါပေမဲ့ဆက်အာဏာသိမ်းပြီးနောက်မှာတော့ဆောက်လုပ်ရေးလုပ်ငန်းခွင်ဟာတိတ်ဆိတ်သွားပြီးဆောက်လုပ်ရေးလုပ်သားတွေလည်းအလုပ်အကိုင်တွေဆုံးရှုံးခဲ့ကြပါတယ်။ဆက်ကောင်းစီအာဏာမသိမ်းချိန်ထိပြည်ပခီးသွားတွေကိုဆွဲဆောင်နိုင်မဲ့ဟိုတယ်နဲ့အိမ်ယာစီမံကိန်းပါဝင်တဲ့ကိုလိုနီခေတ်မီယထာအဆောက်အဦကိုစစ်ကောင်စီအာဏာမသိမ်းချိန်အထိပြည်ပခီးသွားတွေကိုဆွဲဆောင်နိုင်မဲ့ဟိုတယ်နဲ့အိမ်ယာစီမံကိန်းပါဝင်တဲ့ကိုလိုနီခေတ်မီယထာအဆောက်အဦကိုခေတ်မီအဆောက်အဦအဖြစ်ပြောင်းလဲပုံဖော်နေတဲ့လုပ်ငန်းရဲ့စုစုပေါင်းရင်းနှီးမြှုပ်နှံမှုဟာအမေရိကန်ဒေါ်လာတန်း900ရင်းနှီးမြှုပ်နှံမှုရှိတယ်လို့ယုံမ Strategic Holding Company ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဟောင်ကောင်နဲ့ရှန်ဟိုင်းဟိုတယ်အုပ်စုရဲ့ Peninsula Yangon Hotel လုပ်ငန်းဟာလည်းအမေရိကန်ဒေါ်လာတန်း130ပမာဏရှိတဲ့လုပ်ငန်းဖြစ်ပြီးပြီးခဲ့တဲ့မေလမှာလုပ်ငန်းတစ်ခုလုံးကိုရပ်ဆိုင်းလိုက်ပြီးဖြစ်ကြောင်းတရားဝင်ကြေညာခဲ့ပါတယ်။အခုလိုပြည်ပရင်းနှီးမြှုပ်နှံမှုတွေနိုင်ငံခြားဧည့်သည်လာရောက်မှုမရှိတော့တာတွေကြောင့်ဟိုတယ်နဲ့ခရီးသွားလုပ်ငန်းတွေရပ်ဆိုင်းခဲ့ရသလိုဆောက်လုပ်ရေးလုပ်ငန်းစီမံကိန်းတွေလည်းရပ်ဆိုင်းလိုက်ရတဲ့အတွက်အခြေခံလာခစားတွေဖြစ်တဲ့ဆောက်လုပ်ရေးလုပ်သားတွေလည်းအလုပ်ကိုင်အခွင့်အလမ်းတွေများစွာဆုံးရှုံးခဲ့ကြပါတယ်။ဒါဟာမြန်မာနိုင်ငံရဲ့အကြဆင်းသွားတဲ့စီးပွားရေးတစ်ခုလို့ဆိုလဲမမှားပါဘူး။ပြည်တွင်းဆောက်လုပ်ရေးလုပ်ငန်းရှင်တဦးကလုပ်ငန်းတွေအကုန်လုံးကရပ်နေမှာပဲ။ဘာဖြစ်လို့လဲဆိုတော့မြန်မာငွေတန်ဖိုးကျလာတာကြောင့်ဆောက်လုပ်ရေးပစ္စည်းတွေကဈေးအရန်တက်လာတယ်။ကုန်ကျန်းပစ္စည်းတွေဝယ်ဖို့ကဒေါ်လာဈေးတွေအရန်တက်နေတာကြောင့်လုပ်ငန်းတွေအကုန်ရပ်ဆိုင်းထားရတယ်လို့သူကပြောပါတယ်။လက်ရှိဗမာလိုသလိုငွေသားထုတ်မရတာတွေကြောင့်လည်းအခက်အခဲများစွာရှိနေတယ်လို့သူကပြောပြသွားပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာအထည်ချုပ်လုပ်ငန်းပြီးရင်ဒုတိယလုပ်သားအများဆုံးကဆောက်လုပ်ရေးလုပ်ငန်းဖြစ်ပြီးအခုအခြေအနေတွေကြောင့်လုံသားနှစ်တန်းကျော်အတွက်အလုပ်ကင်အခွင့်လန်းဟာမရေမရာဖြစ်နေတယ်လို့လည်းသူကပြောပါတယ်။ကျွန်တော်တို့နိုင်ငံမှာအထည်ချုပ်လုပ်ငန်းပြီးရင်ဆောက်လုပ်ရေးလုပ်ငန်းမှာအခြေခံလုပ်သားတွေအများဆုံးပဲ။အခုလိုနိုင်ငံရေးမတည်ငြိမ်တာကြောင့်လုံသားတွေအကုန်အလုပ်လက်မဲ့တွေဖြစ်သူတို့အခွင့်လန်းတွေကမရေမရာတွေဖြစ်နေပြီလို့ပြောပြသွားတာပါ။ဒေါ်လာဈေးနဲ့ရွှေဈေးတွေအဆမတန်မြင့်တက်လာတာကြောင့်ဆောက်လုပ်ရေးလုပ်ငန်းတွေရပ်ဆိုင်းသွားပြီးမယ်။အိမ်ချမ်းမြေဘက်မှာရင်းနှီးမြှုပ်နှံသူတွေဟာခြေဥ်ပြန်လှည့်လာတယ်လို့အိမ်ချမ်းမြေလုပ်ကိုင်နေသူတူစီကသိရပါဗါး။ဒ
ဒေါ်လာဈေးနဲ့ရွှေဈေးတွေအဆမတန်မြင့်တက်လာတာကြောင့်စောင့်လို့ရေးလုပ်ငန်းတွေရပ်ဆိုင်းသွားပြီးမဲ့အိမ်ချမ်းမြေဘက်မှာရင်းနှီးမြှုပ်နှံသူတွေဟာခြေဟုပြန်လဲလာတယ်လို့အိမ်ချမ်းမြေလုံခြုံရေးသူတို့အစည်းကသိရပါတယ်။ဒေါ်လာဈေးနဲ့ရွှေဈေးတွေအဆမတန်မြင့်တက်လာတာကြောင့်စောင့်လို့ရေးလုပ်ငန်းတွေရပ်ဆိုင်းသွားပြီးမဲ့အိမ်ချမ်းမြေဘက်မှာရင်းနှီးမြှုပ်နှံသူတွေဟာခြေဥပြန်လဲလာတယ်လို့အိမ်ချမ်းမြေလုပ်ငန်းလုံခြုံရေးသူအစည်းကသိရပါတယ်။ဒေါ်လာဈေးတွေရွှေဈေးတွေကြောင့်လူတွေကအိမ်ချမ်းမြေတွေဘက်ပဲပြန်လဲလာကြတယ်။ရောင်းဝယ်တွေပြန်ဖြစ်လာတာပေါ့ဖြစ်လာတဲ့အကြောင်းတစ်ချက်ကဗန်မာငွေမထားကျင်တာကြောင့်လည်းပါပါတယ်လို့အိမ်ချမ်းမြေလုပ်ငန်းရှင်တွေဖြစ်လာတဲ့အကြောင်းတစ်ချက်ကဗန်မာငွေမထားကျင်တာကြောင့်လည်းပါပါတယ်လို့အိမ်ချမ်းမြေလုပ်ငန်းရှင်တယောက်ကပြောပြပါတယ်ဒါပေမဲ့အိမ်ချမ်းမြေဟာထင်သလောက်ဈေးကွက်ကိုမလှုံနိုင်ဘူးလို့သူကဆက်ပြောပါတယ်အခုရောင်းဝယ်ဖြစ်နေတာကလည်းအ ਨੇ အချင်းမှာထင်သလောက်ဈေးကွက်ထဲလှုပ်လှုပ်ရှားရှားဖြစ်လာတာမျိုးမရှိဘူးလို့သူကဆိုပါတယ်ဆောင်လုပ်ရေးလုပ်ငန်းနဲ့အိမ်ချမ်းမြေလုပ်ငန်းကဏ္ဍဟာနှေးကွေးတုန်ဆိုင်နေပြီးရပ်တန့်နေသလိုနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ဈေးကွက်ဟာပြန်လည်ဥမော်လာဖို့မလွယ်ကူသေးကြောင်းလုပ်ငန်းရှင်တွေကသုံးသပ်ထားကြပါတယ်။အိမ်ယာနဲ့ဆောင်လုပ်ရေးကဏ္ဍမှာမြန်မာနိုင်ငံသားရင်းနှီးမြှုပ်နှံမှုဟာပြီးခဲ့တဲ့9နှစ်အတွင်းဇက်တိုက်ကျဆင်းလာခဲ့ပြီး2019-2020ဘဏ္ဍာရေးနှစ်မှာတော့ငွေကျပ်925ဘီလီယံသာရှိတယ်လို့စီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်ခင်ဗျာ။ယခုဆက်လက်ပြီးသတင်းများကိုမတ်ຫນွေဦးမှမှတင်ဆက်ပေးပါမယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်ဆက်လက်ပြီးစစ်အာဏာသိမ်းပြီးနောက်မြမဆက်ယုံလုံသမားတွေရဲ့အလုတ်ကန်အခွင့်အလန်းအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြမနိုင်ငံဟာစစ်ကောင်စီကအာဏာသိမ်းပြီးနောက်ပိုင်းနိုင်ငံရေးရိုက်ခတ်မှုတွေကြောင့်နိုင်ငံစီးပွားရေးတွေကျဆင်းလာပြီးပြည်ပအမှားစားတွေတဖြည်းဖြည်းလျော့ကျလာခဲ့တာကြောင့်ရန်ကုန်မြို့မှာရှိတဲ့အထည်ချုပ်စက်ရုံတွေအများစုဟာယာယီပိတ်ထားရတာရှိသလိုအပြီးတိုင်ပိတ်သိမ်းထားတဲ့စက်ရုံတွေလည်းတဖြည်းဖြည်းများလာနေပါဗျာ။မြန်မာနိုင်ငံရဲ့ပထမအများဆုံးအခြေခံလုပ်သားတွေဟာထည်ချုပ်စက်ရုံလုပ်သားတွေပဲဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကလေးကကိုဗစ်ကရောဂါကြောင့်အော်ဒါတွေကျဆင်းလာခဲ့ရတာအခုအာဏာသိမ်းပြီးနောက်ပိုင်းမှာအခြေအနေတွေကပိုဆိုးလာခဲ့တာပဲဖြစ်ပါတယ်။ပိတ်သိမ်းလိုက်ရတဲ့စက်ရုံရဲ့အမည်မဖော်လိုသူစက်ရုံတာဝန်ခံကဘလို့မှဆက်ပြီးရက်တီလို့မရတော့တဲ့အတွက်စိတ်မကောင်းစွာနဲ့ပဲစက်ရုံကိုပိတ်လိုက်ရတာပါလို့ပြောပြပါဗျ။ပြီးခဲ့တဲ့စက်တင်ဘာလ21ရက်နေ့မှာလဲအလုသမား800ကျော်နဲ့လဲပတ်နေတဲ့မြမယူနစ်စက်ရုံဟာလဲအရာကြီးပိတ်သိမ်းသွားပြီလို့သိရပါဗျ။အဓိကကပြည်ပအော်ဒါတွေကနည်းတစ်ထက်နည်းလာတော့စက်ရုံကိုပိတ်လိုက်ရတာပါလို့မြမယူနစ်စက်ရုံကဝန်ထမ်းတဦးကပြောပြပါဗျ။ကိုဗစ်ကံရောဂါကာလမှာအမှားစားတွေနှေးပါပေမဲ့လုံသမားနေနေနဲ့လုပ်ငန်းကိုဆက်လက်လဲပတ်နေခဲ့သေးပါတယ်။အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံရေးကရက်ရိုက်ခတ်မှုတွေကြောင့်စက်ရုံတွေအများစုဟာဆက်လက်ရပ်တည်ဖို့ပုံမခက်ခဲလာနေပြီးပိတ်သိမ်းလိုက်ရတဲ့အခြေအနေအထိရောက်လာခဲ့ရတာပါ။စက်ရုံတွေပိတ်သိမ်းလိုက်တာကြောင့်အထည်ချုပ်စက်ရုံလုပ်သားတွေအတွက်များစွာသောအခက်အခဲတွေဖြစ်စေတဲ့အပြင်အလုတ်ကိုင်းခွင်လန်းတွေမေးမြန်းလာခဲ့ပြီလို့ဝန်ထမ်းတွေကရင်ဖွင့်ပြောဆိုကြပါတယ်။ဆိုင်ရုံလူသမားတွေအများစုဟာနေကလာတဲ့လူသူတွေကြီးပဲခုလိုဆိုင်ရုံတွေပိတ်လိုက်တော့ညီမတို့အတွက်အလုပ်လည်းမရှိတော့ဘူးအလုပ်မရှိရင်ရန်ကုန်လိုမျိုးပြမှာဆက်ပြီးနေထိုင်ဖို့ကဘယ်လိုမှအဆင်မပြေဘူးနေပြန်ဖို့ကလည်းအခုလမ်းအခြေအနေကစိတ်မချရဘူးလမ်းမှာတစ်ခုခုဖြစ်မှလည်းဆိုတယ်ဘာဆက်လို့ရမလဲမသိဘူးလို့ဆိုင်ရုံတရုံမှာလုတ်ကိုင်းနေတဲ့အလုပ်သမားတဦးကပြောပြပါတယ်အလုတ်ကိုင်းခွင်လန်းအများဆုံးရှိတဲ့ရန်ကုန်လိုမျိုးပြကြီးမှာအနေနဲ့အရရက်ကလူတွေဟာမိသားစုအခက်ခဲတွေဖြစ်ရှိမှုတရက်တစ်ကြီးကနေလာရောက်လုတ်ကိုင်းရှာဖွေစားတောင်းနေကြရပါတယ်။ခုလိုလုတ်ကိုင်းခွင်လန်းနေပါနေချိန်မှာလက်ရှိလုတ်ကိုင်းနေတဲ့အလုတ်ကိုင်းကပါပိတ်သိမ်းကုန်တော့လုံသမားတွေဟာဝန်ဆိုင်ရေးအတွက်ပါပူပန်နေရတဲ့အခြေအနေကိုကြုံတွေ့နေကြရတာပါ။ညီမတို့ဆိုဒီအထည်ချုပ်စက်ရုံတစ်ခုတည်းကိုပဲ၈နှစ်လောက်လှုပ်လာခဲ့တာအခုဆိုလစာလဲအတော်အသင့်ရနေပြီဒီလိုလစာတွေရလာဖို့အချိန်တွေရောဘဝတွေရောမြုပ်ထားရတာအခုတော့ညီမလုံနေတဲ့စက်ရုံလဲပိတ်သွားပြီဘာဆက်လို့ရမလဲမသိဘူးညီမတို့မိသားစုဆိုဒီဝင်ဝင်နဲ့ရက်တည်နေတာအခုဆိုညီမတို့မိသားစုဝန်စာရေးအတွက်ပါစိတ်ပူနေရပြီလို့မြန်မာယူနစ်မှာလုတ်ကင်နေတဲ့အမျိုးသမီးဝန်ထမ်းကပြောပါတယ်ကမ္ဘာကရောဂါ COVID-19 စတင်ဖြစ်ပွားခဲ့တဲ့2020ခုနှစ်ကနေစပြီးကမ္ဘာစီးပွားရေးဟာလည်းကျဆင်းလာတဲ့အတွက်ပြည်တွင်းအထည်ချုပ်လုပ်ငန်းများဟာအမှားစားအော်ဒါတွေကျဆင်းခဲ့ပါတယ်။စစ်အာဏာသိမ်းမှုကြောင့်ဥရောပနောက်နိုင်ငံတွေရဲ့စီးပွားရေးပိတ်ဆို့မှုတွေနဲ့အမှားစားတွေယာယီရပ်ဆိုင်းတာတွေလည်းဖြစ်ပေါ်လာခဲ့တာပါ။လက်ရှိအခြေအနေမှာပိတ်သိမ်းသွားတဲ့ပြည်တွင်းပြည်ပအထည်ချုပ်စက်ရုံအရေအတွက်ဟာ200ကျော်အထိရှိနေပြီဖြစ်ပါတယ်။မှလူအင်းRadio NUG မှာဆက်လက်အတန်းလွှင့်နေပါတယ်။အခုဆက်လက်ပြီးကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမ်းအမှတ်ကြီးဦးကျော်မိုးထွန်းနဲ့တွေ့ဆုံမေးမြန်းထားတာကိုနားဆင်ကြရမှာဖြစ်ပါတယ်ရှင်။မင်္ဂလာပါခင်ဗျာ။ဒီတစ်ပတ်နောက်ပိုင်းဒီမှာပေါ့နော်။ဒီကုလသမဂ္ဂထွေထွေညီလာခံဆက်လုပ်မယ့်ဥစ္စာရရှိတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့
di September ga ni December la kaun thi ya chano kula tamaka di 86 chain nya kula wa thuri pinya ga ye chano di ma khor main part lo khor ma ai main part the ma sa yin chano lo nyana song ni si wei ri shi de main committee so no 6 khu shi de ai main committee 6 khu be ma le tat san ya ba da ya lai bo no swe nwe mu ri shi de ai ba da ya di le ma ngain ngain ne long jong yi လက်လက်ဖြတ်သိမ်းရေးလို့ပါတယ်လို့လူ့အခွင့်အရေးအေကိစ္စတွေဟျူမနစ်တေးရဲကိစ္စတွေပါတယ်ဘာသာရပ်တွေလည်းပါတယ်เนาะအဲ့လိုမျိုးဘာသာရပ်ဒီမှာတော့ကျွန်တော်တို့ဒီအနေနဲ့ပေါ့เนาะအခွင့်အရေးရရင်ရတယ်လို့ကျွန်တော်တို့ဟိုတင့်ပြောင်းရင်တင့်တော်လို့ပေါ့เนาะမြန်မာနိုင်ငံရဲ့ဖြစ်ပျက်နေတဲ့ဥစ္စာတွေမြန်မာနိုင်ငံပြည်သူတွေရဲ့လူစံတာတွေမြန်မာနိုင်ငံပြည်သူတွေရဲ့ကြောကြားခြင်းတ
Piolo, Yamet, Chini, she had a great honor. Eight chamber, or General Ajiba, honor, Joe Wang, Surah, Talambi, or Kiss, and Jalam. Okay, Jesus. Okay, ตอนนี้อยู่ในสุนัยเนี่ยที่ตายตํารายาบ่เนาะโหเสอาณาရှင်โหคู่กันดอลลาร์โหตัวทุ่มเงินก็นี่เปลี่ยวพี่แล้วโหอย่าเยี่ยวอาชีพนี่ตําไล่ได้อาชีพนี้มาย่อดิနိုင်ငံတကာရဲ့အတွက်ပြန်ပါဘယ်လိုမျိုးတွေရှိနေလဲရှင့်အာခုနပြောလို့ပေါ့เนาะတချို့နိုင်ငံနေနေတော့ခုနပြောတဲ့ဒီငင်းရန်စွာပေါ်ဆောင်မှုဥစ္စာမျိုးကိုပြောတဲ့နိုင်ငံတွေလည်းရှိပါတယ် အဲ့ဆိုတော့စိတ်ကူတော့ဟိုဒီလိုမျိုးဖြစ်တယ်ဆိုရင်အဲဒီတိကြိုက်နစ်နာမှုတွေဖြစ်မယ်အဲ့တိကြိုက်နစ်နာမှုတွေဆိုရင်ပြည်သူကပုံဖြစ်မယ်ဆိုတဲ့ဥစ္စာမျိုးရှုထောင့်ရနေကြည့်ပြီးတော့ပြောတဲ့အဲနိုင်ငံတွေလည်းရှိပါတယ်ဒီကျွန်တော်တို့ဒီနယူးယောက်မှာရှိတဲ့ကုလသမဂ္ဂမျက်နှာစာမှာတော့ဒါနဲ့ပတ်သက်လို့ဟိုတိတ်ကြဲကြဲလောင်လောင်ပြောကြားမှုတွေတော့ဟိုမရှိပါဘူးခုနပြောတဲ
ဒီလိုမျိုးကြညာတာရှိတယ်ဒီဒီသူတို့အနေနဲ့တော့ပြည်သူတွေထိခိုက်မှာဆိုးရိမ်နဲ့စိတ်တူပဲအဲ့လိုမျိုးလीတော့ပြောတာတွေတော့ရှိတာပေါ့เนาะအဲ့လိုမျိုးဆိုရင်တော့ကိုယ်ရင်လင်းပြောရင်ဒါကကျွန်တော်တို့ဖေဖော်ဝါရီလတရက်နေ့ကနေစပြီးတော့ဒီ6လကျော်9လကျော်ဖြစ်ပါเนาะဒီလောက်ဟိုစပါเนาะကျွန်တော်တို့ငြိမ်းချမ်းစွာနဲ့ဆောင်ရွက်ခဲ့တယ်ပေါ့เนาะပြည်သူအနာပြည်သူထံကိုပြန်ပေးဖို့
ဒီချောက်လာကြောဒီဆောင်ရွက်ခဲ့တယ်ပေါ့နော်ဒီချောက်လာကြောဒီဆောင်ရွက်တဲ့အခါမှာဒီစစ်ကောင်စီရနေပြီးတော့မတရားဖမ်းဆီးတပ်ဖြတ်နှိပ်စက်တဲ့ဥစ္စာတွေကလွန်စွာဆိုးရွားလုံးနေပေါ့နော်ဒါကြောင့်မို့လို့ပြည်သူတွေအနေနဲ့ဘယ်လိုမှဒီမခံနိုင်တဲ့အတွက်ကြောင့်ဒီလိုတွေဆောင်ရွက်ရတယ်ဆိုတဲ့ဥစ္စာမျိုးပေါ့နော်ဟိုကျွန်တော်ပြန်လဲရှင်းပြတဲ့ဥစ္စာမျိုးရှိပါတယ်ဒါကြောင
ဆိုတော့ဒါကကျွန်တော်တို့ရွှေမျိုးသားချင်းကိုယ်တိုင်းမဖြစ်ရင်တော့မှကိုယ့်ရဲ့ရွှေမျိုးသားချင်းတွေကိုယ့်ရဲ့ညီကောင်မောင်နှမတွေကိုယ့်ရဲ့ဟိုတငယ်ချင်းမိတ်ဆွေတွေပေါ့နော်တကယ်မကူးကွယ်ဘူးတွေ့လာရတဲ့ဥစ္စာတွေဆိုတော့ဒါကလုံးဝဟိုဒီမခံနိုင်တဲ့လို့ဒီလူတွေအနေနဲ့ပေါ့နော်ဒီတွန်းနိုင်ရတယ်ဆိုတဲ့ဥစ္စာကအရန်ရှင်းနေပါတယ်ဒါကြောင့်နိုင်ငံတော်တော်များများကလည်းဒ
ဒါကြောင့်မလို့ပေါ့နော်ဒီကိစ္စမြန်မြန်မပြီးမှာဘူးသူစိတ်
ဒါတွေကိုတော့တချို့တွေအနေနဲ့ထုတ်ပြောတာရှိလို့တချို့တွေအနေနဲ့တော့ဒီလိုမျိုးဟိုနိုင်ငံချင်းတွေ့တဲ့အချိန်ပါတယ်မှာပြောတာလေးရှိပါတယ်အဲ့လိုမျိုးတော့ဒီနိုင်ငံတကာမျက်နှာစာမှာရှိပါတယ်ဟုတ်ကဲ့ကျေးဇူးပါ โอเคပါရှင်အခုဆိုရင်ဒါကုလညီလာခံရဲ့အရေးချင်းဆက်ကော်မတီကိုလည်းဒီအခွင့်အဝေးကိုးနိုင်ငံနဲ့ဖွဲ့စည်းပြီးသွားပြီဆိုတော့ဒီကော်မတီရဲ့ဆုံးဖြတ်ချက်ကရောဘယ်လိုမျိုးတွေဖြစ်လာနိုင်တယ်လို့ပြောလို့ရလဲရှင်အော်ဒါကတော့ဟိုခုနပြောကျွန်တော်နားလည်မှုတစ်ခုအနေနဲ့ကျွန်တော်ပြောမှာပေါ့နော်ခုနပြောသလိုဒီကုလသမဂ္ဂမျက်နှာစာမှာတော့ဒါကတော့ဟိုတချို့တွေကတော့ open secret show เนี่ยပြောမလားပေါ့เนาะဟိုဥစ္စာလို့ပဲတာလုပ်ပြင်မယ်လဲဒါပေမဲ့ဘယ်လိုပဲပြောပြောပေါ့เนาะဒီလိုမျိုးနိုင်ငံတကာနဲ့နိုင်ငံအများပူးပေါင်းဆောင်ရွက်ရတဲ့ကိစ္စတွေဖြစ်တဲ့အတွက်ကြောင့်ပုံစံမျိုးမျိုးနဲ့တော့အပြင်မှာတော့သိနေကြတာပေါ့เนาะအဲဒါကြောင့်ခုနဟိုဆီယမ်မာတို့လည်းမြင်မိမယ်ကျွန်တော်တို့ foreign policy magazine ကနေပြီးတော့ပြီးခဲ့တဲ့တစ်ပတ်မှာအဲသူပြောတဲ့ဥစ္စာရှိတယ်ပေါ့เนาะ ဟိုဒီကျွန်တော်တို့ဖရန်ရှယ်မြန်မာနိုင်ငံဖရန်ရှယ်ကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုတွေဆွေးနွေးပြီးတော့ဘယ်လိုနိုင်ငံတွေရမှာအဲသဘောတူညီမှုရသွားပြီလို့ပါတော့ပြောတဲ့ဥစ္စာရှိပါတယ်ဒါအတိုင်းအတာတစ်ခုထိအဲကျွန်တော်နားလည်တာနဲ့တူတယ်ကျွန်တော်နားလည်တာအဲလက်ဥစ္စာမျိုးနဲ့ဟိုတူတဲ့အတွက်ကြောင့်မှန်တယ်လို့တော့ကြမ်းကြင်တော့ပြောလို့ရမယ်အနေအထားရှိပါတယ်အဲဘာလို့လဲဆိုတော့
behind the scene မှာကျွန်တော်တို့ဆွေးနွေးကြတဲ့ဥစ္စာတွေရှိတယ်ပေါ့နော်ဒီလိုဆုံးဖြတ်ချက်တစ်ခုချဖို့အတွက်ကိုအပြင်မှာတကယ်တကယ်ကို key player ဆိုကျွန်တော်အကြံပြုပြောလို့ရတယ် key player ဆိုအနေနဲ့သူတို့ဆွေးနွေးတဲ့ဥစ္စာတွေရှိတယ်သူတို့ key player တွေကြားထဲမှာအတိုင်းအတာတစ်ခုထိနားလည်မှုအတိုင်းအတာတစ်ခုထိသဘောတူညီမှုရသွားတယ်ဆိုရင် ဇပွဲပေါ်ယူလာတယ်ဇပွဲပေါ်မှာဒါတော့ရှိတယ်ဒါလေတော့ကျွန်တော်တို့ဒီလိုလမ်းကြောင်းတော့သွားလို့ရတယ်ဒီလိုလမ်းကြောင်းမှာမှဒီလမ်းကြောင်းကတော့အားလုံးအတွက်အကောင်းဆုံးဖြစ်မယ်ဆိုတဲ့ဥစ္စာမျိုးနဲ့ချပြပြီးတော့လုပ်လိုက်တဲ့ဥစ္စာမျိုးရှိပါတယ်ဒါတော့ရှိပါတယ်ဆိုတော့အမြဲတမ်းဖြစ်လေးဖြစ်တာရှိတဲ့ဥစ္စာပေါ့နော်ဒါကြောင့်ကျွန်တော်တို့ကခါလီတော့နောက်တယ်ပေါ့နော်ကိုကိစ
မျိုးစုံထည့်တယ်ပေါ့နော်ဟိုအဲ့လိုမျိုးနဲ့အင်တာဟင်ဖြစ်လာအောင်လောက်ကြတဲ့ဥစ္စာမျိုးပေါ့နော်အဲဒါကြောင့်မလို့စပွဲပေါ်ရောက်တဲ့အချိန်မှာဟင်းကချက်ပြီးတခါလေးတော့ဟင်းကချက်ပြီးပြူပြီးသားဖြစ်တော့စားဖို့အသင့်ဖြစ်တဲ့ဥစ္စာမျိုးဟိုဖြစ်တဲ့ဥစ္စာပေါ့နော်ဒါတော့အကြမ်းမြင်များတဲ့ပြောတဲ့ဥစ္စာပါတကယ်လည်းလက်တွေ့မှာအပြင်မှာအဓိကအပြင်မှာဆွေးနွေးတဲ့ဥစ္စာတွေ
ตัวจะสบายบ่ยောက်ได้เฉยมาတော့အတိုင်းသာတစ်ခုကြီးဆွေးနွေးပြီးသားဖြစ်ကြတာပေါ့เนาะဒါကြောင့်ကျွန်တော်တို့အခုကိစ္စဆိုရင်လည်းအခုဟို ສະເລຍນີ້ມາອະຊີເວສາເລົ່າແກ່ສະເດມາສະເລຍນີ້ມາສາເລົ່າແກ່ລູມາກັງກွက်ຈင်းບໍ່ຊິເວແນ່ດີຕາຍແມ່ບໍເນາະຄຣີເອຊັນຄອມມິຕີກຊື່ນື້ແດ່ອະທີສົ່ງແຈັດແດ່ອະທີຕ້ານແມ່ສຸເລອຸສາມືແນ່ນານາແຫຼ່ຖ້າແດ່ອຸສາບໍເນາະດາຈາກອະຄູສອຍຄຣີເອຊັນຄອມມິຕີກໂນວິນບາລະມາຕື່ມແມ່ສຸປີໂຕອາຈານຍິນອ່າລົງອ່ານາແຫຼ່ຖ້າແດ່ບໍເນາະດາຈາກເມໂຍນາເມໂຍນະຄູຄິດລະ
ဟိုစာဟိုအင်ဖော်မေးရှင်းကဖြတ်ထားပြီးသားဖြစ်တယ်ဒီတော့နိုဝင်ဘာပြင်ဘာဖြစ်မလဲဆိုတဲ့ဥစားတော့အာမိကုန်းထုတ်စရာရှိပါတယ်အဲဒါကြောင့်ဘောနော်ကျွန်တော်မနေ့ကလည်းမီးစင်းမားနဲ့တွေ့ရတဲ့ချိန်မှာတော့အဲ့ဒါလေးနဲ့ပြောပြပါတော့ဘာပြောကျွန်တော်နားလည်ထားတဲ့ဥစားကဒီ ဒီကျွန်တော်တို့အရင်ပြောပြောနေတဲ့ continuity ပေါ့နော်လက်ရှိအနေနဲ့ကိုယ်စားတဲ့ franchise တွေကိုပေါ့နော်ဆက်လက်ဆောင်ရွက်သွားဖို့ဆိုတဲ့ဥစ္စာကိုဒီတက်ဆိုင်နေတက်ဆိုင်နေလူတွေကြားထဲမှာနားလည်မှုတစ်ခုရထားတယ်ဆိုတဲ့ဥစ္စာမျိုးကိုကျွန်တော်လည်းနားလည်ထားပါတယ်ဒါကြောင့်ဒီနိုဝင်ဘာကျော်သွားပြီးရင်လည်းဒီတိုင်းပဲကျွန်တော်85ကြိမ်အောင်အစည်းအဝေးခလာမှာတက်တုံးကပုံစံအတိုင်းဆက်လက်တက်ရောက်ပြ
selat mungkin kita jauh lebih cime sebagai usaha ro jangan naal itu aja, mana dah ro kena jangan cula ya no naga kisah itu dia itu jangan mana 100% mukjab mana piame cime sebagai usaha mula jauh mian usaha mula jangan usaha ni dah jauh เจ้าจีเนี่ยคือมันพิจารณาดีได้ไหมส่วนนั้นเราคุณอาเปลี่ยนนั่นเลยทาร์กเป็นการที่ต้องเล่นกันด้วยเราจะสาวอะไรเงี้ยแต่เจ้าโอ้เจ้าเสร็จแล้วเราเจ้าลูกมีคนในวิญญาณเตยอมหูเลยเราประมาณได้เสร็จสามเยลูกยามเยลูกเจ้าเราอยู่ที่ทาวายเงี้ยโอเคเจ้าสุวา Radio NUG ma selat tanah ni bade. Aku selapi Radio NUG degi da sisi miago desa baru macam. Nuiu dolan hi kita wainor damya ma. Komputer selapi thare nuiu seti Radio NUG sura tercengu. Tolong be ma pi bade macam. Amiutan ini nuiu soya ya tanah gu. Lelai jama desa bangku desa be ni de. Radio NUG adua komputer tercengu na toda senjawa macam. Radio NUG ma selat tanah ni barai. Juli pangtaran sebab daya zakat nama tapi lulu pota pugu kanza nasi amah bepi barai sih. Pota pudiau. Tengsong suya gani biri aku ne nama piangmiam ini lepia. Aun nape koko kujabe meme jabu be piang piang. Kuiha kuiwa be. ผู้ตะบุกะละเปรียนอากูเนี่ยบวงยูบิออกลีออกละดิเล่นนี่บิเมตุออกกะตัดตุยกะรอตะผุ่ผุ่งเนี่ยตีนีจายาบิเลยสึกกองสีขะมะมาร่อนอกสีกะชุยเพ็ญจาจาอ๋องที่โอ
Rashao Boma Twa Pi Mayane Te Yogu Twa Bi Gari Peyane Nangaraga Taukan Mu Yao Yenia Sharali Shini Pingui Chatao Yi Na Om Shui Cha Pian Maya Suda Lube Tibu Panapa Kize Bon Lubayom Shipini Rode Te Yoga Anga Sanele Hi Fine Lobi Dwabi Rashane ASEAN Ale Bravo Low Light Do When our Palmingo, UNGMA, Lemakano, Lee, General Lupio Bowjue, saw like Donga the way. General Oku Siniari, then bigger than Lumubo, lying pide, being lighted, so the Lubelli, who be do rega, US, UN, China, ASEAN, you, talk her down a low doorway, Dolan, you were the same mamma, Arton Consite, Lonely Charo, La New Media, Pau Babe. Lemna kain tolan ye, nemi, somu ye, yandu mipio chi mong ye, a manganzo, papa belly, tui juima, suinuzia, machine. Ayo, di tu roye kukan tolan ye sigale, the saint leve tem nyelane vi. Sakanga rigo tat thing, lena shu, me die, pian soap lola javili. Sisin sitter, situ, sikan. Sikwarine, Ratani, Mini Javi. Dear by, Johnny, a chimpy name, Dida so many. Sky Dangaro, are you nizabe? Lenna Tessin Mumaro, are ne needy really? Dabi me, are a nanny dida, moving a chalayeno, where giri ibe, shave where ibe, 20 orivia. Ute nigga, lonely, sakan jare, chimpy name, eddy sakanga. A door ye barre, sakanu pure. เอออะไรตองเด้เนลีจ้องก็ตองไต่กูไปเนี่ยได้สู่เร้กูอ่ะดอดีกะจ่าได้สะคันอี้บ่าได้สะคันเต็มมาเลยดีเนมีมาတော့ดียาดีอุรุเนี่ยตัดไต่มั้ยสู้รู้ရှင်เนาะอารมณ์ปยกกงเปยกงอพันธ์ขันยามาเมเปยจ่าได้โอเคเอ้าวจีจินอะเพิ่นชิ้นบีเนี่ยกูเปียงชุ่ยตาวันจ่าละได้ท้องเปยดีมอตอร์บิเกยောက်เนี่ยอ่ะจูเปี้ยปี้จ่าไปတော့ เปีย မပြေးလို့ကတော့ထုံးပေသည်တွေမျိုးကန်းကုံတော့မှာမယ်ဂံကောမင်းရွာစက္ကန်းကိုလည်းနေပြည်တော်ပြည်တရားဝင်တိုက်တဲ့ဗျစစ်ကူလာခဲ့တဲ့သူတွေကိုတော့လမ်းကနေဖြတ်တိုက်လို့ရဲ၃၀ကျော်လောက်ရှော့ခဲ့တယ်ထုံးစံအတိုင်းရဲရဲဆက်ဆက်တက်ပြလိုက်လို့ရှိရင်ငြိမ်ကြသွားမယ်လို့ထင်ထားတဲ့စစ်ကောင်စီတွေအဖို့တော့အိမ်မက်ဆိုးနဲ့မက်တဲ့ညတွေပါပဲအန်ယူဂျီအနေနဲ့မြေလက်ဒေတာကြီးကူလား လက်နဲ့ကောင်းကောင်းထောက်ပံ့ပြီးတော့ကွန်မန်ချိန်းနာကောင်းကောင်းတိဆောက်လိုက်လို့ရှင်တော့တော်လန်ရေးကမြန်ဆုံးနီးနဲ့ပကံလုံးစီးပြီးတော့ပြီးသွားမှာမယ်ဗိုလ်တပ်ပုလို့စစ်ကောင်စီထိတ်သီးတွေခရောင်ကရန်းနဲ့ထလုံလေလေအောက်ခြေတက်တွေပြိုလာလေလေပဲကံကောင်းရင်သွေးချောင်းစီးစရာတော့မလိုတော့ဘူးလူနာမျက်ဖြူစိုက်လေဆရာကြိုက်လေပဲလေအဲ့တော့ပြည်သူတွေအတွက် ကြီးမကုံနဲ့တော်လန်ကြီးအောင်ပွဲကြီးရမှန်သေးကြတာပဲအောက်ခြေတည့်ရင်းမှုတွေလဲကိုယ်လေပယ်လိုက်ရင်ဆိုင်နေရတဲ့အေအိုပီဒီအက်တွေနဲ့ညှိပြီးပူးပေါင်းလိုက်ကြရင်ကျွန်တော်ပြောတဲ့ကြီးမကုံနဲ့အောင်ပွဲကိုပြည်သူတွေနဲ့အတူတူတက်လန်းနိုင်မှာမယ်အဲ့လိုမှမလုပ်ဘူးဆိုရင်တော့ဘူတပ်ဘူးကလဲမိုင်းတဲတာဝါတိုင်းတစ်ခုလောက်တောင်ဒင်းတို့ကိုအဖက်လုပ်လိမ့်မယ်မထင်ကြနဲ့ကဲကိုလူတ
man yamie grow go low be. Dolan ye a shingo, Mashobe, Sabi, Dolan Yavazo. Diginero Dinya Nebe, Radio NUG season ago, Kita, Shanali Bame. Yama Sando Jing Manet Shinai, Nani Shinai Duma, Janle, Pisum Yavazo. Radio NUG go Manet Shinai Ma. Lightometer, Sachometer, Sakonet Dathma Kunasa Megahertz. Yabemath Lightometer, Nasangameter, Sanet Megahertz Doma, Daya Ayu Nasen Naimami. Yaman Nangandu Nangandamia, Kosing Napia, Chama Chandalo, Bacon Lung Yong Java Zelo, Radio NUG, Apoetu Puetamia, Sutang Pilai Bare. Amyosan Yu Ye, Suyaya, Setway, the day a challenge. Nipinya Wanjitanaga Tokwenide, Radio NUG, Chipare,
San Francisco Bay Area ခြေဆိုင်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလို့အားပေးများရဲ့ Radio NUG ဖြစ်ပါတယ်အရေးတော်ပုံအောင်ရမည်